လက်တစ်ချောင်းနဲ့နှစ်သားရဲ့တိမ်တိုက်ဖြူခွင်းချင်းစွမ်းအင်တွေကုံသွားပြီးကြည့်ရတာတစ်ခွက်ပဲထုတ်သုံးလို့ရတော့မယ်တော်ပြီနေ့ရဲ့ကျင့်ကြံစင်မြင့်တက်လာတဲ့အခါဒီထက်မကပိုပြီးအစွမ်းထက်လာလိမ့်မယ်အစိမ်းရောင်ဘူးတိ6ထဲမှာကောင်းကင်နဲ့မြေကဘာလှုပ်ဝက်ချက်တွေရှိတယ်အနီရောင်ဘူးတိ6ကဆေးလုံးတွေကိုအာဟာရပြုပေးနိုင်ပြီးအညိုရင်းရောင်ဘူးတိ6ကတော့လက်နက်တွေကိုပြိုးထောင်ပေးနိုင်တဲ့ရိုးရိုးလက်နက်တွေကိုတစ်နှစ်လောက်ထည့်ထားရင်တော့အဆင့်တန်းတော်တော်လေးမြင့်တက်လာနိုင်တယ်ဒါဆိုနောက်ဆိုရင်ကျွန်တော်လက်နက်အယောင်းဝယ်စီးပွားရေးလုပ်လို့ရတာပေါ့နေ့ရဲ့ဒီဘူးတိ6အသေးလေးကအလွန်ဆုံးရှိမှလက်နက်တစ်ခုပဲပြိုးထောင်နိုင်တာအရင်ဆုံးကျင့်ကြံစင်မြင့်အောင်လုပ်ဖို့ပဲစဉ်းစားစမ်းပါစီနီယာလင်းရွက်ဖြစ်အပ်အခန်းခံလိုက်ရပြီးရွမ်လူဖွဲ့ကလူတွေလောက်တာ3ရက်အတွင်း6ရွမ်တောင်ကုန်းကိုလာခဲ့ဖို့ပြောတယ်သူတို့ကနေ့ရဲ့ဆေးဥယျာဉ်တွေကနက်ဆေးပင်တွေကိုလိုချင်နေတာဖြစ်အန်းကတော့လောလောဆယ်ဘာမှမဖြစ်နိုင်သေးဘူးဒါပေမဲ့နင်းဘက်ကအစင်သင့်ပြင်ထားရမယ်ငါလူကိုလာထိတဲ့သူတွေဘလို့အဆုံးသက်မျိုးကြုံရမလဲဆိုတာသူတို့ကိုသိအောင်ပြရမယ့်အချိန်ရောက်ပြီဒီနေ့တော့မင်းတို့တွေကဘသူ့ကိုမှငါအလုပ်မပေးဘူးတခင်လေးရွှေကြွပါကျမတို့တခင်ကစောင့်နေတာကြာပါပြီမိတ်ဆွေငယ်ထိုက်ခင်ရောက်လာတာကိုခီးဦးကြိုမပြုတ်နိုင်ခဲ့တဲ့အတွက်ခွင့်လွတ်ပါတောင်းပန်ပါတယ်စီနီယာရဲ့နာမည်ကဘသူလဲဘာဖြစ်လို့ကျွန်တော်ရဲ့မြောက်လေးကိုဖမ်းခေါ်လာတာလဲငါနာမည်ကဂျန်ရွမ်အမည်ရင်းကတော့ရာဆန်းပါမြောက်လေးကချစ်စရာကောင်းလို့ရက်အနေငယ်လောက်လာလဲဖို့ဖိတ်ခေါ်လိုက်တာပါဒါဆိုအခုချက်ချင်းပြန်ပေးပါရွှေထိုက်ခင်အကောင်းပြောတော့မနာခံပဲအစိုးနဲ့မှနာခံချင်တာလားမင်းကိုရွမ်လူဖွဲ့တဲ့ဝင်ဖို့ဖိတ်ခေါ်တယ်ဆိုတာမင်းကိုမျက်နှာသာပေးတာကျွန်တော်ရွမ်လူဖွဲ့ကိုစိတ်မဝင်စားဘူးဟာဒါဆိုလဲမတိုက်တွန်းတော့ပါဘူးလောင်ချမ်းမြောက်လေးကိုခေါ်လာပေးလိုက်ဘာမှမဖြစ်တော့ဘူးနော်အိမ်ပြန်ကြစို့တခင်လေးလန်ခီးဖြောင်ဖြူပါစေထိုက်ခင်နင့်နောက်ွယ်ကိုတတိထားသူကကိုပြောင်းမြက်ကိုတုံးထားတာလားသူဘလို့လုပ်ပေါ်လာတာလဲငါစောင့်နေတာလဲမင်းကိုပဲဘာရက်ကြည့်နေကြတာလဲအကုန်လုံးတူတူတက်ခဲ့ကြစမ်းလက်နှစ်ချောင်းနဲ့တောင်တန်းကိုမှုံညက်ချေချင်းမဖြစ်နိုင်တာဒါမဖြစ်နိုင်ဘူးကျင့်ကြံဖော်လေးအသက်ချမ်းသာပေးပါကျွန်တော်ဘက်ကအရင်မမိတာပါပြောစမ်းမင်းတို့ငါ့ကိုဘလို့လှုပ်ဆောင်ကြည့်နေတာလဲဒါကထူးထူးခြားခြားအကြောင်းရင်းရဲ့လို့မရှိပါဘူးအမှန်တိုင်းမပြောရင်နောက်တစ်ခါငါသုံးမှာကဒါပဲပြောပါမယ်ရှီဖုန်းကေဟာကလူတယောက်ကကျွန်တော်တို့ကိုလာပြောတာချင်းကျူဆန်အိမ်မှာအဖိုးတန်ဆေးပတ်ဝင်ပင်တွေအများကြီးစိုက်ထားတဲ့တစ်ချက်သားကိုကုသိုလ်ပြ1000လောက်ရတယ်ဆိုလို့ကျွန်တော်ခဏတာလောဘဇောတက်မိသွားလို့ပါဒါဆိုဒါကမင်းရဲ့ကိုပိုင်ဆန္ဒပေါ့ရွှင်လူဖွဲ့ရဲ့အမိန့်မဟုတ်ဘူးကျွန်တော်ကဒီဒေတာရဲ့ခေါင်းဆောင်သေးစားလေးမှုဒီလောက်ကိစ္စမျိုးကိုတော့ကိုယ်တိုင်ဆုံးဖြတ်ပိုင်ခွင့်ရှိပါတယ်မင်းရဲ့ကိုပြောင်းမြက်တွေကိုထုတ်ပေးတရက်ကို3ချိန်ပဲသုံးလို့ရတာပါတစ်ချိန်ကို10စက္ကန့်ပဲခံတယ်တကယ်လို့ငါသာအခုရွမ်လူအဖွဲ့ထဲဝင်လိုက်ရင်ဘာကြိုးကျေးဇူးတွေရမှာလဲကျင့်ကြံဖော်လေးကျွန်တော်အာမခံပါတယ်အသက်ခံလိုက်ရသည်မင်းသာရွမ်လူအဖွဲ့ရဲ့ခေါင်းဆောင်သေးစားမဟုတ်ခဲ့ရင်မင်းအသက်ကိုချမ်းသာပေးဖို့ငါစဉ်းစားမိလိမ့်မယ်အခြေအနေကိုကောင်းကောင်းကင်တွယ်နိုင်တာပဲမစိုးပါဘူးမန်တန်ဆက်ကူ3ရက်တောင်ဖြုံးလိုက်ရတယ်နှမျောစရာ